အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့ဝတ်သားချမောင်ကျော်ဟင်းလေးချက်စားပါမယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့ကျမတို့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမအကျန်းဘတ်ထည့်ပါရှင်တချို့ကတော့ပေါ့နော်ငရုတ်သီးကိုကြက်သွန်အဖြူအနေနဲ့ထောင်းပြီးတော့စီတက်ပြီးချက်ပါတယ်ရှင်ကျမကတော့အကျန်းဘတ်ကလေးနဲ့ကြော်တာပိုကြိုက်ပါတယ်နော်ဒါကတော့အားလုံးစိတ်ကြိုက်ပါနော်ပြီးသွားရင်တော့ကျမစနွင်းထည့်ပါတယ်ရှင်ပြီးတော့ကျွန်မအရသာနေထားတဲ့ဝတ်သားထည့်ပါတယ်ရှင်ဝတ်သားကိုတော့နည်းနည်းတေးသေးလေးတွေတုံးထားပါတယ်ရှင်ဝတ်သားလေးနဲ့ချင်မောင်နဲ့ကြော်စားအရမ်းစားကောင်းပါတယ်နော်ထမင်းလည်းမိန်ပါတယ်ရှင်ပြီးတော့ဝတ်သားတွေကိုပေါ့နော်နည်းနည်းကြာလေးလုံးပေးပါမယ်ရှင်ဟုတ်ကဲ့ဝတ်သားလေးတွေနည်းနည်းလေးလည်းနူးပြီးကြာလေးလုံးပြီးသွားပြီဆိုရင်တော့ကျွန်မချင်မောင်ရွက်တွေထည့်ပါရှင်ချင်မောင်ရွက်ကိုတော့ကျွန်မချင်မောင်လေးတွေပေါ့နော်အဲ့ဒါလေးထည့်ထားပါရှင်ပြီးရင်တော့ချင်မောင်နဲ့ဝတ်သားနဲ့ကိုသမအောင်မှွေပေးရပါမယ်ရှင်ဒီချမောင်လေးတွေကြတော့နည်းနည်းနူးတဲ့အတွက်ပေါ့နော်ကျွန်မဒီဝတ်သားကိုအရင်ထည့်ပြီးမှချမောင်ထည့်ပြီးမှွေတာပါနော်ပြီးချမောင်လေးတွေကိုနည်းနည်းလေးပေါ့နော်နုံးပြီးတော့ဣတဲ့အထိဝတ်သားနဲ့ရောပြီးတော့မှွေပေးရပါမယ်ရှင်ပြီးတော့ကျွန်မငပိရေချိုးထည့်ပါရှင်တချို့ကတော့ညင်ငပိနဲ့ကြော်ကြပါရှင်ကျမကတော့ငပိရေချိုးနဲ့ကြော်တာပိုကြိုက်ပါတယ်နော်အဲ့ဒီအတွက်ကျမငပိရေချိုးလေးနဲ့ကြော်ပါတယ်ရှင်ငပိရေချိုးလေးကို4-5 စုံလောက်ထည့်လိုက်ပါတယ်နော်ပြီးရင်တော့ကျမသမအောင်လို့ပေါ့နော်ဒီချင်မောင်လေးတွေလည်းကြေသွားအောင်လို့ဒီချာလေးပွင့်ပေးပါမယ်ရှင်ပြီးသွားရင်တော့ကျမငရုတ်သီးစိမ်းအနီလေးတွေထည့်ပါရှင်အနီကတော့ပို့ပြီးတော့ဆက်ပါတယ်နော်အဲ့ဒီအတွက်ကျွန်မအနီရောင်လေးတွေထည့်ပါတယ်ရှင်ပြီးတော့ချင်မောင်လေးကြည်အောင်ပေါ့နော်တေချာလေးမှွေပေးပါမယ်ရှင်ပြီးတော့အရသာအတွက်ချိုမှုတ်ထည့်ပါတယ်ရှင်အငန်းကတော့မထည့်သေးပါဘူးเนาะဘာလို့ဆိုကျွန်မငပိရေထည့်ထားတဲ့အတွက်အားလုံးမှွေပြီးတော့မှလိုအပ်မှထည့်ပါမယ်ရှင်ပြီးရင်တေချာလေးမှွေပြီးတော့ရေလေးနည်းနည်းလေးလဲနဲသွားပြီပေါ့နော်ခန်းသွားစားပြိုရင်တော့ကျွန်မညစ်တွေထည့်ပါရှင်ပြီးရင်တော့တေချာလေးပေါ့နော်သမအောင်မှွေပေးရပါမယ်ရှင်ညစ်ကလေးတွေနည်းနည်းလေးကြက်လာတဲ့အထိကျမတို့နည်းနည်းကြာကြာလေးပေါ့နော်
ရေလေးလည်းနည်းနည်းခမ်းအောင်လို့ကြာကြာလေးမှွေပေးရပါမယ်ရှင်ကျမတို့ကတော့ပေါ့နော်ဒီချမောင်ဟင်းချက်လို့ရှင်ကျမတို့မိသားစုအားလုံးအရန်ထမင်းမိန်တဲ့အတွက်ထမင်းများများကုန်ပါတယ်ရှင်တငယ်ချင်းတို့လည်းကြော်စားကြည့်ပါနော်အရသာမြည်ကြည့်ပါမယ်ရှင်အရသာနည်းနည်းလိုတဲ့အတွက်ကျမငပြားလေးထည့်ပါတယ်ရှင်ကျမတော့နည်းနည်းစူစူလေးပေါ့နော်ကြိုက်ပါတယ်ရှင်တချို့ကကြတော့လေချမကို6နေအောင်ပေါ့နော်ကြော်ကြပါတယ်ရှင်ကျမကတော့နည်းနည်းစူစူလေးကြိုက်တဲ့အတွက်စူစူရွှဲရွှဲလေးနဲ့ချပါတယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်တဲ့ထမင်းစားလို့လည်းအရန်မိန်နဲ့ဝတ်သားချမောင်ကျော်ဟင်းတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်